ပဲသမီးကလည်းရန်အနောက်အဆနောက်တန်တယ်။သူညောင်းနေဆိုလေအမေဝိုင်းချနေကြလားလို့။သူကသူကသူကခုလေသူကခုလေသဘောကျအောင်ရတယ်ကွာငယ်လေးကလေးကအဲ့လိုငပြောင်အောင်သူကလည်းကြိုက်ပုံရတယ်။သူကလည်းအဲ့တော့ကြိုက်တာဟုတ်။မိကဒီကမှာကတော့မာတယ်သူကလာပြနေဆိုတော့သူကခုဒီအိတ်တော့အခုအိတ်တော့ပြောတယ်နောက်ထပ်လာတော့နေလေညာပိတ်ကြအောင်ဖွေကြည့်ပါကြည့်နေပိတ်အကြောင်းလည်းပိတ်တော့လေဒီအကြောင်းလေးကလို့ရှိရင်တော့ကိုရဲ့အမြဲတမ်းပါပါတယ်။ဘာလို့ဆိုတော့ဒါကိုရဲ့အကြောင်းလေးဖြစ်တယ်လေ။အဲ့လိုဆိုတော့ဆရာတော်ကြီးဥထိတ်ထားပြီးလူတွေအလူတိုင်းမှာအမြဲပါပါတယ်။မရောက်ဖြစ်တဲ့ခါတွေကတော့ခီးသွားနေတဲ့ခါမျိုးပဲမရောက်ဖြစ်တာပါဟုတ်။ပီတိကတော့အရင်ဖြစ်တယ်။ဦးစင်တော်ပြောသေးတယ်ဟာလို့ဟိုအသီးနှံတွေအများကြီးပါတယ်လို့အစားတောက်သီးနှံတွေပါပါတယ်။တပိ့ပါဝန်တန်းစီမယ်လို့ဦးစင်တော်လို့နောက်လိုက်သေးတယ်။အဲ့တော့တရားဝန်းတာပါတယ်။သူကအနည်းငယ်သမားတွေပေါ့နော်အဓိကထားပြီးလူတွေ။နောက်ပြီးတော့ဆရာတော်ကြီးတွေပါတယ်။တန်ဃာတော်တွေမသီလာရှင်တွေပေါ့နော်အဲ့ဒါတွေပါတဲ့အတွက်အလူကတော်တော်လေးကြီးပါတယ်အခုဦးစင်းပြောတော့ကအလောက်မထင်ဘူးပေါ့နော်ဒါပေမဲ့တော်တော်လေးများတယ်ကိုရီအဲဝမ်းသာပါတယ်ဦးစင်းရောမတော်ဦးစင်းပြောရတဲ့အခါလူရတာပဲလိုက်ပြီးတော့လေဦးစင်းပါတယ်ကြီးရသွားနေတဲ့ကိုရီကနောက်ကလိုက်နေကြဆိုတော့ဘလို့လူမျိုးဆိုကိုရီကပါပါတယ်ဟုတ်ဟောကောင်းပါဦးစင်းကတော့အများနဲ့အဲ့လိုတော့ခေါ်တယ်ဒီခါကျလည်းကိုရီမရောက်ဖြစ်ဘူးမရောက်ဖြစ်ခီးပဲသွားလို့ပေါ့ဒီလူမျိုးကတော့ကောင်းတယ်ကောင်းတယ်ချွေးတော့ထွက်တာပေါ့အဲ့ဒီလေမမောင်ကြောင်တွေအများကြီးရှက်ကောင်းပါတယ်မမောင်ကြောင်ပြောအများကြီးရှိနေစင်တယ်လို့ဘာလို့ဆိုတော့ဟိုဟာဦးစင်းကတော့လုံနိုင်တယ်လေတော့လုံနိုင်တယ်နောက်ပြီးအိုင်ဒီယာရှိတယ်ပြီးတော့အဲဦးစင်းသွားမယ်ဆိုရင်နောက်ကလိုက်မယ်တကာတကာမတွေကအင်အားပြည့်ရှိတယ်အဲ့တော့အဲ့ဒါကောင်းပါတယ်မတော်ဝမ်းသာတယ်ဟုတ်အဲ့ဒါလေးကကိုကကောင်းစိတ်မောင်းတယ်သူကကောင်းမောင်းတယ်ဆိုတော့အဲ့လိုပဲတူတူပဲကြည့်နေတာအဲကိုအဲ့ဒါဟိုကလူကြီးကိုပုန်းနေတာအဲ့ရမေအမားရောမေးလဲရှိအောင်အမေရောကတော့ပြီးပြီသူကပြေနေတဲ့အမေလည်းကတော့ပြီးတော့ဒီကဒီကမှာကတော့မာတယ်သူကလာပြင်းနေဆိုတော့ဒီကခုဒီအိတ်တော့အခုအိတ်တော့ပြောတယ်နောက်ထပ်လာတော့နေလေညာပိတ်ကြအောင်ဖွေကြည့်ပါကြည့်နေပိတ်ဘူးကြောင်းလည်းပိတ်တော့လေအဲ့တော့ပြန်လာမှကတော့မဲတယ်သူကပြောတယ်အဲ့တော့တူတောင်ဘူးလေကိုလည်းကေပေးတယ်ရှင်းလာတယ်ဘာမှမရှိဘူးအဲ့ကြောင်းလည်းများလို့ဘိုးတော်နဲ့လူလည်းများတော့ကိုလည်းသိကတော့ခံမဲ့အတိုင်းအဲရွယ်မထိုက်သေးပါဘူးအဲ့ဒါလည်းပါတယ်သူမြတ်မို့လေနေ့တိုင်းသူကပေးနေရတာပဲလေနေ့တိုင်းပေးနေတိုင်းသူလည်းဘိုးပေးနေရအောင်ဒီရအိတ်တော့အိတ်တော့ဟူဒီအိတ်တော့အဲသူ့ကျွန်တော်ဘန်ကောက်သွားမယ်လို့ပြောထားတာသူတောင်းပေးရကိုမကျွန်တော်မသွားနိုင်ဘူးညာမသွားနိုင်တော့သူ့ကိုကြားထဲမှာသူ့ကိုအယောပေးရမှာပေါ့နော်ဘာပေးရမလဲတော့မသိသေးဘူးပေါ့သူကပကြီးဆွဲတာရမ်းမှာပကြီးကကျလို့ဆွဲတယ်ကြီးတွေကအဲပြောနေရပါဟုတ်တယ်သူ့လိုပဲသမီးကလည်းရမ်းအနောက်အဆနောက်တန်တယ်သူ့ညောင်နေဆိုလေအမေဝိုင်းချနေကြတာလို့ပြောပြတာပေါ့အဲ့လိုတိုင်းလို့ရှိပါတယ်သူ့လိုကသမီးကပူစတတ်တယ်သမီးကပူပြောင်းတယ်သမီးကသူကခုလေသူကခုလေသဘောကျအောင်ရတယ်ကွာငယ်လေးကလည်းအဲ့လိုငပြောင်သူကလည်းကြိုက်ပုံရတယ်သူကလည်းအဲ့တော့ကြိုက်တာပေါ့ဟုတ်တယ်အဲ့လိုပြန်ငြိမ်သွားအဲ့လိုစရပြောင်နောက်တယ်ဆိုတော့ကိုရင်နဲ့ပဲအဲ့လိုမျိုးထွက်ပြူဆိုရင်တော့သူကငြိမ်တယ်သူကတော့စတွေ့နေကသူကချက်ရတာပါပဲအခုစားကြောင်သူကနည်းနည်းလေးအရွယ်ရောက်လာတော့အဲဘာလဲဆိုတော့သူကဘာမှကိုပြွဲစကားအစ်စ်ပြီးတော့ဟိုကမဟုတ်တော့အဲတကယ်ချင်းတော့ဖြစ်နေတော့လေသူကချက်ကိုပြွဲစကားတော့ချော်တယ်ကွာသူကအတိပြောလို့မရဘူးတော့ကရင်သူ့မျိုးပဲပြောခိုင်းရတယ်ဒီမှာအဲဒါလည်းမပြောကိုပြောလို့မရဘူးသူကခုတွေမမဟုတ်ဘူးသူကတကယ်ကြီးလိုပဲသဘောထားတယ်အဲ့လိုဆိုတော့ तू အဲ့လိုမျိုးကြောက်ကြောက်ရမယ်ပါ तू မပါဘူးကြောက်ဘူးသုံးမရဲ့ပိုင်းကြလည်းခတ်သွားတယ်သုံးမရမှာပဲပြောလို့ရတာတော့သူကရင် तू ကတော့မရဘူး तू ကွက်ပြန်ပြောနေသူက तू ကတော့တိတ်ပြောကြမလို့သူကလည်းကြောက်မတတ်မှကြောက်တယ်သူကတော့မှကြောက်တယ်အဲ့လိုကြောက်ရင်တက်ချင်တယ်ဟုတ်ကွာကွာကြောက်မတတ်ခိုင်းရတယ်တော့ဘာတည်းမတက်နဲ့ဘာလို့မှလဲဘူးတော့မဟုတ်အဲ့ဒါပြန်မရတက်ကျင်တယ်အဲ့ကြောင်းပြတယ်ဆိုတာအားရဒုက္ခရောက်တယ်သူကဘာအွန်လိုင်းတင်လို့ရတယ်လေအွန်လိုင်းတာမဟုတ်ဘူးသူကကြောင်းကိုသွားကျင်တာကြောင်းကိုသွားကျင်တယ်ကိုရီးယားကြောင်းမတက်ခိုင်းတာစားလည်းမလုပ်နဲ့ဘာဖြစ်ဘူးကအေးရမရဘူးအဲ့တော့သူကချစ်တယ်သူကချစ်တယ်စားရင်မလုပ်နဲ့ဘာဖြစ်စေဒီကများပါဘူးခလေးကရောက်တယ်မရဘူးသူကဘယ်လိုပြောပြောလုပ်တယ်သူကကြောင်းသားကိုကြောင်းမသားကိုပြောရင်သူပဲသူကမသွားနိုင်လို့ပြောရင်သူကငိုပါငိုတာမရဘူးသူကတကယ်ကူးမရလဲအစွဲကြတော့လေတက်တက်ဆဲနေလိုက်ပါတော့မရဘူးအဲဒါအဲဒါစာနဲ့အကြောင်းသူကအသေးစံလုံးချင်တဲ့ကလေးဖြစ်တယ်နေပါလေပေါ့နော်ပြောရမယ်အခုသူကအဲ့လိုမျိုးဟောပါတော့သူကပညာတတ်မှသူကကောင်းကောင်းကင်ကင်နဲ့ဘောကမှတရုံတော့နေနိုင်သူကသူကငိုရက်တိတယ်အဲသူကပြောတယ်အကြောင်းကမှနဲ့သူကကောင်းပါကောင်းပါလေသူကသူပြောရတာသူကသူပြောတဲ့စကားသူကကောင်းမှုတဲ့သူကကြောင်းတက်ရမယ်တဲ့အားလေးလေးသူကပြောတာဟုတ်တယ်မရဘူးဒါကသိလို့မရဘူးသိလို့မရဘူးသူကဒါနဲ့သမီးရဲ့အကြောင်းပြပါနဲ့လားကိုယ်ကပြင်းကြီးရွာပြင်းကြီးဆိုစီးအောင်တာမတတ်ပါ냐မရဘူးမရဘူးကြောင်းမဲသူကသူစာလုံးဝမသိရဲအခုလေမမေးမိမိဖြေထားတာတဲ့အေးရပါမလားတဲ့အဲမရရင်သမီးတော်ဝင်မယ်လေလို့သမီးဖြေတာသမီးရမှာပေါ့လို့ဆိုတော့ရမှာပါအခုဖြေနိုင်တယ်တဲ့အဲ့လိုပြောသိကြတယ်သူကသူ့ကိုကမလို့ရင်မလို့လုံးရင်လည်းသင်္ချာပြင်းကြီးတာလုပ်တယ်လို့သူက
ကိုကျမ်းပါပါသေးပြီးတော့လုံးတမရလုံးပြီးရီမန်းချက်ပြေးပါသေးလို့ကြောင်းပေးပါမယ်။